ကဲဒီနေ့ဆရာတို့ဆက်ပြီးသင်ပေးမယ့်အကြောင်းအရာကတော့စာဘမော်တာအကြောင်းပဲဖြစ်ပါတယ်အဲ့တော့စာဘမော်တာလေးကိုဒီမှာဆရာတို့ပြထားပါတယ်စာဘမော်တာတွေကဆရာတို့ဒီ RC plane တွေမှာဆိုလို့ရှိရင်လေယာဉ်ရဲ့ elevation တို့သူ့ရဲ့ raw တို့ pitch တို့ပြောင်းဖို့အတွက်ကိုဆရာတို့ဒီပန်ကာတွေကိုထိန်းဖို့အတွက်ဒီစာဘမော်တာတွေကိုအသုံးပြုရတာဖြစ်ပါတယ်တခြားကို angle နဲ့အတိအကျလှည့်ခြင်းတဲ့နေရာတွေမှာဆိုရင်စာဘမော်တာကိုသုံးပြီးတော့လှည့်ခိုင်းလို့ရပါတယ်စာဘမော်တာရိုး DC မော်တာလေးကိုပဲ potentiometer နဲ့ gear တွေနဲ့ပေါင်းပြီးတော့ feedback ပြန်ယူထားတာဖြစ်ပါတယ်အဲအကြောင်းကိုဆရာဒီ electrical machine တွေအကြောင်းဆွေးနွေးတဲ့အချိန်ကျရင်ထည့်ပြီးတော့ဆွေးနွေးပေးပါဦးမယ်တော့ဆိုတော့စာဘမော်တာဆိုတာ DC မော်တာကိုပြုပြင်ပေးထားတဲ့မော်တာမျိုးစားဖြစ်တဲ့သူ့ရဲ့ angle 0ကနေ180 degree အထိကိုဆရာတို့ program နဲ့ရေးပြီးတော့ကြိုက်တဲ့ angle ကိုအလွယ်တကူလှည့်လို့ရတယ်သူ့မှာကြိုးသုံးချောင်းပါတယ်အဲ့ကြိုးသုံးချောင်းက ground ရယ်အလဲက power pin ရယ်လိမ်မော်ရောင်လေးကတော့သူ့ကို control လုပ်မဲ့ signal pin လေးဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဆရာတို့သူ့ကိုသုံးဖို့အတွက်ပထမဆုံးကြိုးချိတ်ပါမယ် ground ကို ground နဲ့ချိတ်ရမှာပဲ power ကို 5 volt နဲ့ချိတ်ရမှာဖြစ်ပါတယ်အဲ့တော့ပထမဆုံး ground ကိုစပြီးတော့ချိတ်ပါမယ်ဦးဆရာတို့က ground နဲ့ချိတ်ထားလိုက်ပါပြီ power pin ချိတ်ပါမယ်ဒါဆိုရင်ဒီကောင်က5 volt power ဒီကယူတာဖြစ်ပါမယ်ဆရာတို့ signal pin လေးကို pin number 2ကနေပြီးတော့ယူပါမယ်signal pin ကိုဆရာတို့ထုံးတဲ့တိုင်းအပြာရောင်နဲ့အသုံးပြုမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် servo motor လေးကိုဆရာတို့ control လုပ်ဖို့အတွက်ချိတ်ဆက်တဲ့ပိုင်းပြီးသွားပါပြီprogram ရေးတဲ့ချိန်မှာဒီမှာဆရာတို့စပြီးတော့ header file လေးသုံးတဲ့အကြောင်းကိုစပြီးတော့သင်ပေးရမှာဖြစ်ပါတယ်ဒီသင်္ကေတလေးကိုပေါင်ဆိုင်လို့ခေါ်ပါတယ်ဒီပေါင်ဆိုင်သင်္ကေတလေးဒီဆရာတို့ chef လို့ခေါ်နေတဲ့သင်္ကေတလေးဖြစ်ပါတယ်အဲဒီနောက်ကနေပြီးတော့ include ဆိုတာရေးပြီးတော့ကိုသုံးမဲ့ header file ကိုရေးပေးရပါမယ်စာပုံနဲ့ဆိုင်တဲ့ဒီ code တွေကိုဆရာတို့ကသူများရေးပြီးသား function ကိုခေါ်သုံးခြင်းလို့ဒီ header file ကိုကြီးညာပေးရမှာဖြစ်ပါတယ်စာပုံတော့ h ဆိုပြီးတော့ရေးပေးရမှာပါဒါဆိုလို့ရှိရင်စာပုံတော့ h header file ထဲမှာရေးထားတဲ့ဒီ code တွေကိုဆရာတို့ယူသုံးလို့ရသွားပြီဖြစ်ပါတယ်အဲဒီမှာ servo object ကိုဖန်တီးရပါမယ် servo object ဆိုတာလည်း very ဖန်တီးသလိုပါပဲအဲဒီ servo ဆိုတဲ့နာမည်လေးဟိုဒီ object data type ကိုရေးလိုက်လို့ရှိရင်အနောက်မှာဆရာတို့ပေးခြင်းတဲ့ variable ဒီ servo variable ဖြစ်သွားပါလိမ့်မယ်ဒီမှာဆရာတို့က my servo ဆိုပြီးတော့နာမည်ပေးလိုက်ပါမယ် s ကိုအသေးနဲ့ပဲရေးလိုက်ပါတော့မယ်အဲ့တော့အကြီးနဲ့ရေးတာဒီ servo object data type ဖြစ်ပြီးတော့ဆရာတို့ကဒီမှာဒါ variable နာမည်ဖြစ်ပါတယ်ဒါဆိုရင် object နာမည် variable ဆရာတို့ servo လေးဒီ servo လေးပေါ့နော်ဒီ servo လေးရဲ့ဆရာတို့နာမည်ပဲဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုနာမည်ပေးထားတာဆရာတို့ name ကို my servo လို့ပြောင်းပေးလိုက်ပါမယ်အော်ဒီမှာဒါမှတွဲပြီးမြင်အောင်လို့အဲ့တော့ဒါလေးကိုနာမည်ပေးလိုက်မယ် my servo ဒါကတော့မှတ်မိမှာဆိုလို့တော်ကြဒီ my servo ဆိုတဲ့ဟာကြီးကဘာလဲဆိုပြီးတော့ဖြစ်နေမှာဆိုလို့ဒါလေးကဆရာတို့ program ထဲမှာသူ့နာမည်ပေးထားတာ my servo လို့ပေးထားပါတယ်အဲ့တော့ setup ထဲမှာဆရာတို့ထုံးတဲ့တိုင်း serial ကိုကြီးညာထားပါမယ် serial တော့ print serial တော့ begin 9600 boundary ကို9600ထားလိုက်ပါမယ်ပြီးရင်ဆရာတို့ကဒီ servo ကိုဘယ်ပင်နဲ့ချိန်ထားလဲဆိုတာကိုကြီးညာပေးရပါမယ်အဲ့တော့ servo တော့ attach ကအဲ့ဒီမှာ servo တော့ attach မှာ ed ပါလားမပါလားဆရာပြန်ကြည့်လိုက်ပါမယ်အဲ့တော့ Arduino .cc မှာဆရာတို့သွားကြည့်ပါမယ်အဲ့တော့ဆရာတို့တီထွင်ထားတာမဟုတ်တဲ့အတွက်ကြောင့်သူတို့ရေးတဲ့အတိုင်းကိုဆရာတို့သုံးပြီးတော့ရေးရမှာဖြစ်ပါတယ်
attach မှာ ed မပါပါဘူးသူဒီမှာ servo နဲ့ဆိုင်နေသူသုံးလို့ရတဲ့ function တွေရှိပါတယ် attach ကဆရာတို့ကချိတ်ခိုင်းလိုက်တာဖြစ်ပါတယ်ပင်နံပါတ်ဘယ်လောက်နဲ့ချိတ်မလဲဆိုတဲ့ဟာကိုချိတ်ခိုင်းပါပါဒီမှာဆိုရင်ဆရာတို့ပင်နံပါတ်2နဲ့ချိတ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာ attach မှာ2ကိုရေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် servo ကိုသုံးဖို့အတွက်ဆရာတို့ပြင်ပြီးသွားပါပြီလဲစီခြင်းနဲ့ angle ကိုဆရာတို့ my servo တော့ right နဲ့ရေးပါမယ်အခုဆရာတို့90 degree လဲခိုင်းပါမယ်ဒါဒီ90 degree လဲသွားတာဖြစ်ပါတယ်ဆရာတို့180 degree လဲခိုင်းပါမယ်ဒါသူအများဆုံးလဲနိုင်တဲ့ angle ဖြစ်ပါတယ်ဒါဒီ180 degree ဖြစ်ပါတယ်အဲ့တော့ဒီ motor ကိုဆရာတို့ angle တွေအများကြီးလဲခိုင်းလို့ရပါတယ်0ကနေစပြီးတော့သူ့ကိုဆရာတို့အလှည့်ချလဲခိုင်းပါမယ်အဲ့မှာတစ်ချက်ခရီးဆိုင်ရမှာကိုလဲကျင်တိုင်းလဲခိုင်းလို့မရပါဘူးစာဘူးအလုပ်လုပ်သွားမယ့်အချိန်လေးကိုထည့်သွင်းပြီးတော့စဉ်းစားရမှာဖြစ်ပါတယ်ဒီ machine အလုပ်လုပ်တဲ့ဒီသူ့ရဲ့ energize လုပ်ပြီးတော့တက်လိုက်ဖြစ်အောင်ဖန်တီးပြီးတော့သူလဲမဲ့အချိန်လေးကိုဆရာတို့စောင့်ရပါမယ် machine အကြောင်းတိကျသိဖို့လိုပါတယ် hardware အကြောင်းဆိုတော့ angle လေးလဲကြည့်အောင်ဟုတ်40ဒါဆိုရင်ဆရာတို့ပေးထားတဲ့ angle တွေတိုင်း servo လေးလဲနေတာကိုတွေ့ရမှာဖြစ်ပါတယ်ဆရာတို့ဒါဆိုရင် servo motor လေးကို program တွေထဲမှာထည့်သွင်းပြီးတော့အသုံးချလို့ရသွားပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်